ဟိုရှိတော့အပရင်နေရဲ့ပုံစံမျိုးဆိုတော့လေဟိုကိုယ်ရဲ့ကိုကိုယ်ရိုင်းဒီဝဆောင်းဝင်ရခေါင်းရတယ်တောင်တို့တောင်တို့ဒါအားလုံးရဲ့စီလုံးငင်းမျိုးပြရတဲ့ခုမြင်ပါတယ်အင်မတန်ကြီးကျယ်ခံရတဲ့တမိုင်းတစ်ခုအားလုံးကဝိုင်းဝန်းပြီးတော့ရုပ်ချစ်စိတ်တဲ့ရှင်သန်ထက်မြက်တဲ့စိတ်တွေညှို့တဲ့စိတ်တွေပေါ်လာတယ်ပေါ်ဖြစ်ပါတယ် ပြတ်ရတာပေါ့ဘယ်လိုစမှာတော့တိုင်မဖြစ်တော့ဘူးဟောတော်တော်ကြမ်းသွားတာဟောတကယ်အစ်စ်လုတ်တဲ့ချိန်ကျတော့ဘလို့ဖြစ်သွားလဲမသိဘူးပေါ့ဖိုးချစ်ဘက်ကဆင်ရဟိုတကယ်ကိုစီးချင်းထိုးတဲ့ပုံစံမျိုးကိုဝင်ခွေ့ရတာပေါ့နော်ဝင်ခွေ့တော့ဖိုးချစ်ကလည်းဘွားဆင်ဘွားနေပြီးရိုင်ထွက်သွားတာပေါ့နော်သူဆင်ကြီးကလဲမဖြစ်သွားတယ်အခုလည်းတကယ်ဟိုအဲ့ချိန်မှာဟိုဘလို့ပြောမလဲရှေ
마! 나이지 아버지! 너 나이비로! 저가 누구로! 저가 아버지가! 나이자고! 上校的朋友啊，建立一个多少年？是的，整个票比的钱嘛，为哪边咯？上校的把我们的路用尽了，真的。我对，我都掌握，哪个对，我都掌握，民族对，我都掌握，民族对，我都掌握，哪个对，我都掌握。 เนี่ยอีลาบิโอนี่บุเรมาลาบิอาบิเรอะยันเลยเปียวโบกามาเลยยันเลยจีนูโบกามเลยตะคู่เวซินซีอะเหรออะยันจောက်เดอะบะทะมาเนี่ยก็เลยโหอะยันบะรู้เปียวเลยเซมอตักกันนี่มาซินอะยันคาชะหาเหรอดิไอ้ฟีลิ่งอยู่คันซาวูเหรอซินซีอะมาอะยันจောက်เลยเฉยมาดิเนี่ยมาเลยซินอะกูจันโนซินอะตักกันนี่มาอะยันรอตาดิทั่วปิ๊ดอะลุเมียปิ๊ดอะเนเนรอจောက်ดาบ่เนาะแต่แม้กูซินอะรอดิเนี่ยอะเซ็งปิ๊ดบาเลยจีคอกูเนาะมารามีเบียซอมะเนกก็เลยก
ီလိုမဟုတ်ဘူးဒီလိုမလုပ်ပါဘူးဗောနော်ဒါကြတော့နည်းနည်းမိဖုရားတော့ဘာလို့လုံးလေးရှိတယ်ဒါပေမဲ့သမီးတော်ပဲဆိုပြကြကတုံးဖြစ်နေတဲ့ခါကြတော့လေဒါမနေရအောင်ထုံးတာအမေလှုပ်လို့မရအောင်ပြုတ်ကြမှာစိုးလို့အညီမတော်ဒါဒီပွဲမှာပထမဆုံး first time ပေါ့เนาะအဲ့တော့ရမ်းလဲစိတ်လှုပ်ရှားနေရယ်ပြီးတော့ဝတ်စားအထွေးဝလာမီလို့နေပြုံးအောင်ဖြစ်ပြီးတော့မိဖုရား
ခင်မျိုးမြတ်ဖြစ်သစ်ဆောင်သွားတော့မင်းသမီးကြော်လီမိကပြားဖြစ်ပါတယ်ခင်ဗျာအကယ်ဒမီထွန်းထွန်းဖြစ်ပါတယ်ခင်ဗျာဒီကျိုးမိပြားဖြစ်သစ်ဆောင်သွားဆိုတော့မင်းသမီးကြော်လီအေးဝီတောင်းဖြစ်ပါတယ်မင်းရဲ့တည်သူအဖြစ်သစ်ဆောင်သွားသူရွှေရှင်ရဲ့ပြည်သူဆောင်နေထက်နေတာဝူကိတုပတိရဲ့508ပြည့်ပွဲတော်ကြီးအဖြစ်ချင်းချင်းတည်တည်စီစီကကထူကြတိုက်မဲ့စွာစီရင်ကျင်းပလည်းရှိပါလေ။အမှအမြဲတမ်းလာဖြစ်တယ်ဟုတ်။အာပြီးတော့ဒီပွဲကလည်းအရင်အကြီးကျယ်ကျင်းပတဲ့ပွဲလေးဆိုတော့လေဟိုအရင်ဝမ်းသာတယ်ဒီလိုမျိုးပွဲမှာပါရတဲ့အတွက်ကြောင့်မလို့ဟုတ်။အဲဒီနေ့ခန်းကြတော့ကျွန်တော်ပြင်မြို့ပတ်ပြီးတော့ပြည်သက်တွေနဲ့အဲတွေ့ဆုံကြမယ်ပေါ့နော်ဝင်ဝင်ခင်းလဲတဲ့သဘောပေါ့အဲ့ဒီမှာပါဝင်ပတ်သက်ပါမယ်ဟုတ်အောင်ပြီအောင်ပြီအောင်ပြီBye.